စိတ်မရှိလိုက်တာတော့ဟေးကိုပြောင်းရင် ဟာရှိစမ်းမမှုမျိုးကလိုက်လာတယ် လက်မရှိဘူးလို့လိုက်လာလေကိုပြောင်းရင် ဘယံမရာတွေမပြောပါနဲ့မမိုးရေ အလကားပြောတာပါကိုပြောင်းရင်မမိုးလေမမိုးကိုပြူးကိုလွမ်းလို့လိုက်လာတာပါ ကျုပ်ကိုလွမ်းလို့တကယ် တကယ် လေရင်ချော့ရင်နဲ့လိုက်ခဲ့ပါလားမြို့ကြီးသူရေအစကချစ်ရင်ကြီးတယ်မမရွှေမင်းသမီးမြို့ကြီးသူရေမင်းတို့စိတ်နဲ့အသေးနဲ့လေယာမြေစိတ်စိတ်မနိုင်ရှင်းသာပါဘူးလေရင်ချော့ရင်နဲ့ရောက်ဖူးအောင်လိုက်ပြပါမယ်ကိုယ်မမှုလက်စီကြမယ်နော် ဟုတ်ကဲ့ လေရင်ကြော့ရင်နဲ့လိုက်ခဲ့ပါလားမြို့ကြီးသူရဲ့စကားချူရင်းကြီးတယ်မမရွှေမင်းသမီးမြို့ကြီးသူရဲ့မင်းတို့စိတ်နဲ့အသေးနဲ့လေယာမြေစိတ်စိတ်မနိုင်ရှင်းသာပါဘူးလေရင်ကြော့ရင်နဲ့ရောက်ဖူးအောင်လိုက်ပြပါမယ်ဝေသားဟမ်အမလေးလဲကိုဖြည်းဖြည်းမောင်းပါကိုပြောင်းရင်တကယ်နဲ့သူ့လဲရှိရတာဖိနေရင်ကိုအောင့်နေရပဲစိတ်မရှိလိုက်တာတော့ မမိုးရေဖေးဆိုတာစောက်မှများရင်စိတ်ရှိပါတယ်မမိုးအမိုးလဲဆိုတာစီးမှများရင်ဖေးနောင်စိတ်ရှိပါတယ်မမိုးရေဒါစမလို့ပါ သူမပြောက နညူနဗျာလေလေကိုစီးရတာဖေးအောင်တယ်ဗျာမြို့ပေါ်ကမစီစိတ်ကနေလေခရူစားမရှင်းသာပါဘူးမြို့ရည်မမတို့ရနမဆမနဲ့မြမပိတာဇာမမမိုးကြီး ကိုပြောင်းရင် ဟောရစပါးပင်လို့ခေါ်တယ်မမိုးကြီး ဟဲအဲ့ဒါတွေကစဘာပင်နေ ဟုတ်တယ်စပါးတွေတော့မှကြည့်တယ်ဟိုမှာတခေါလေးနဲ့စပါးလေးပါဖို့ ဟမ် ဟိုစပေါ်လေးနဲ့စပါးလေးတွေပါတယ် အော်ဟုတ် စပါးဆိုတာလေ ဟုတ် စပါးဆိုတာမမိုးတို့နေတိုင်းမျိုးစို့နေတဲ့စံစီလေးတွေဖြစ်လာတဲ့အပင်ပေါ့မမိုးရဲ့ အဲ့လောက်လဲဘဝကိုမစ်တက်တဲ့မျိုးကြီးသူမဟုတ်ပါဘူးကိုပြူးရဲ့ကြေတောင်ကိုချစ်တယ်မြမမလေးစစ်စစ်ပါလို့ ဟုတ်လားမသိပါဘူးဗျာမသိပါဘူးစံစူရတဘာကဖြစ်တဲ့စဘာကစူရာလေခွေးထဲမှာရှိတဲ့ဗျာမသိရင်မသားထားကြပါမြို့စူရာမြို့ကဝယ်ပြီးရောက်နေချစ်ဖို့ကောက်ဆွဲတဲ့ကဗီတာမင်ပြည့်စားရပါစားဘူးရဲ့သားကနေမူရကီမလုံနဲ့မြို့ကြီးသူရာ အော်မမူးရေအရင်လာတယ် ကိုပြုံး ဗျာ မမိုးမျိုးပြန်တော့မယ်ကိုပြုံးရဲ့မမိုးလေမျိုးကိုမပြန်ခင်ကိုပြုံးကိုဒီစားလေးပေးခဲ့ပြရစီဒီစားထဲမှာလေမမိုးရဲ့ရင်ထဲကခံစားချက်တွေကိုဒီစားထဲမှာရေးထားပါတယ်ကိုပြုံးရဲ့ဒီစားလေးကိုပြုံးသေးချာလေးဖတ်ပြီးတော့သေးချာလေးဖတ်ပြီးပါနော် မမူးမြို့ပြန်မယ်ဆိုရင်လေကန်ကလေးလမ်းဆုံးမှာလမ်းမစင်းနဲ့တော့ပသိမ်ရောက်တော့မယ်သိလား အော်ဟုတ် ဟိုက အဲ့တော့မမိုးပြန်တော့မယ်နော် ဟုတ်ကဲ့ပါမမူး အစားလေးကိုသေးချာဖတ်ပေးပါကိုပြုံးရဲ့ ဟုတ်ကဲ့ မမိုးပြန်တော့မယ် ဟုတ်ကဲ့ပါမမူး မမိုးပြန်တော့မယ်နော် ဟုတ်ကဲ့ပါမမူးရေ မမိုးပြန်ပြီ လမ်းပြတယောက်ထည့်ပေးလိုက်အောင်မလားမျက်စိတွေလင်းနေမှာဆိုလို့မမူးအော်မမူးပြီးတော့ဗာပြောတာပါလေငါသိပါတယ်ဟိုရီကတောသားကိုပြူးဟာနမရလည်းမလာလိုက်တာပြူးတယ်ဟိုရီကတောသားကိုပြုံးကိုအိမ်မပေးတယ်လို့ကိုရောင်ပြပြီးတော့မင်းပြန်သွားပြီပေါ့ချုပ်သိပါတယ်မမိုးရေချုပ်သိပါတယ်မင်းဖင်ထဲမှာရှုံဝင်သွားမှာဆူလို့အားရဘွက်ဒီပေါ်တယ်မင်းဖင်ထဲမှာရှုံဝင်သွားမှာဆူလို့မင်းမျိုးကိုပြန်သွားတာမဟုတ်လားရေမမိုး
ဒါပါပဲဗျာဒါပါပဲမမူးရင်ကြောင်းဒါပဲဆက်မရတော့ဒါပဲမမမြို့ရည်သူရဲ့အိမ်မပေးသွားတယ်မြို့ရည်သူမမချောရဲ့မင်းပြန်သွားတယ်လဲလဲကြောင်းကဖုံလုံးကြီးတွေညက်လွမ်းမျက်ရည်ဝေတယ်လေလွမ်းကြံတော့ပြောသားလေးဘဝမင်းမသိပါလားလေမမူးပြီးသွားတဲ့စာလေးဖတ်လိုက်ပါ ကိုပြုံးရင် ဗျာ ဒီစာကိုဖတ်နေရတဲ့အချိန်မှာလူကြီးတွေသဘောတူထားတဲ့ကိုစောဆိုတဲ့လူနဲ့မမိုးလက်ထပ်လိုက်ရပါပြီကိုပြုံးရဲ့တကယ်တော့ချစ်တာနဲ့လက်ထပ်တာတခြားစီပါပဲကိုပြုံးရဲ့မမိုးကိုပြုံးကိုဘယ်တော့မှမမေ့ပါဘူးနော် ရှင်းလိုက်တာမမူးရဲ့နှစ်ကြီးတွေလည်းထွက်ကြပါဦးမယ်ငိုရရတယ်တို့ရှင်းလိုက်ဟမ်စောက်ပဲကွာလဲစောက်သွားမမူးအပြောချင်လားမမူးရဲ့ပြောရွှေလိုက်လားဗျာဟမ်မင်းခုတော့လက်ထပ်သွားပြီပေါ့မမူးရဲ့တကယ်တော့ချစ်တာနဲ့တဲခုန်ကန်သွားတာတခြားစီပါပဲမမူးရဲ့ကိုမလည်းရွာမလည်းကောက်ရုပ်ပုံတွေရှိနေရတဲ့နေ့စံကုန်ခံပြီးမင်းလက်ထပ်သွားတဲ့ကိုစောဆိုတဲ့သူနဲ့ငါတို့အတုံးမျိုးကြီးကိုလာခဲ့စမ်းပါသမင်းတွေဖိတ်ကျွေးမယ်အစိတ်တွေခတ်ပြီးတော့သေသားနှစ်ယောက်လုံးငါတဲ့ကိုခွဲသွားအစိတ်တွေစားပြီးသေသွားမောင်ရင်လည်းဟောရီယာတဲနုတဲ့တောကကိုပြုံးကိုဖြည်းဖြည်းမုံပါလို့ကျုပ်အတန်နဲ့တောင်းမှန်ထားခဲ့ရတဲ့မမိုးရင် ကိုပြုံးရဲ့ အေးစားမပြီးသေးဘူးလားမသိ ပြီးွားပြီ ပြီးတော့လည်းရေဆေးလိုက်တော့ရေမရှိတ िश ူးနဲ့တော့သွားပြီးတော့လည်းလူသိရှင်ညာကျင်ညာနေသေးတယ်မမိုးရင်ကျုပ်ကမမိုးမနေလို့ပြောထားရင်နဲ့အခုတော့မမိုးရဲ့အခုတော့လည်းဗျာတော့စမရတော့ဒါပဲအော်အချစ်ရဲ့ကြည်ကြုံအဆိုင်လေးကိုဖြစ်ပြခဲ့ပြီအချစ်ရဲ့ဖြစ်မစီအော်ပြမာယာချီဝီစိတ်လေးသူကြည်ရဲ့လေဝင်းဝင်းပြေခဲ့ပြီဘယ်လိုပုံဘယ်လိုဖြစ်လို့ဘယ်လိုနေရမှာလဲပြောစမ်းမအောင်မြို့ရည်သူမမစိတ်အမောအလားတီဝီအသေးနူတဲ့တော်သားလေးမူဖြည်းဖြည်းငုံနေစမ်းမရစေအော်မြို့ကြီးသူမောမမပလီကျေးဇူးများတင်ပါတယ်ဒီချင်းလေးက